အမဟိုလူနေမှုအဆင့်အတန်းပညာရေးချင်းအကုန်လုံးစ조사ပြီးရှားရတာရှားတာဖြစ်တဲ့အတွက်အမအားကိုးနေတော့မမိုက်စေချင်ဘူးအမစီဒီလိုပေါ့ကလေးလာပေးရဲဆိုတဲ့ခါကျတော့ဒါအမွာလေးပေါ့နော်အမွာမင်းကလေးဖြစ်တယ်ဒီခါကျတော့ဒါတို့ဒီလို့မိခင်ကနှုတ်တိုက်လို့မရဘူးပေါ့လေလို့မှနှုတ်တိုက်လို့မရဘူးဆိုတဲ့အခြေအနေတကူမှနှုတ်မဖို့လဲတို့မတက်နိုင်ဘူးအဲ့ဒါကြောင့်ကလေးကိုပေးခြင်းနဲ့ဆိုပြီးဆက်သွက်လာတာပေါ့နော်အဲ့ဒါနဲ့အမလာပြီးတော့ခေါ်ဖြစ်တာပါကိုကတော့ဒါဘလို့အခြေအနေတွေကိုရင်ဆိုင်နေရလို့ဒါအမစီပေးလို့ဟုတ်ကျွန်တော်လည်းဒီလိုပါပဲဒုက္ခရတအားရောက်နေတော့ဘလို့မှလည်းဒီကလေးလေးရဲ့ရှိရို့လေကိုကြည့်ပြအောင်လဲကျွန်တော်လည်းမစွမ်းဆောင်နိုင်လို့တို့ကွန်ကြီးပေးမဲ့အမတို့တို့အမတို့ကျွန်တော်ဆက်သွယ်ပြီးတော့ကွန်ကြီးတောင်းမိတာပါကလေးချင်းကြီးကကလေးရှိတယ်ပေါ့ဒါပေမယ့်အမိုးရလည်းကလေးကဟောပေါ့ကြာပရိညာ12နာရီခွဲပေါ့တောက်ကြနေဟိုဘက်ပူပါတာပေါ့အဲ့ရှင်အမိုးရတောက်ကြတမိရတ္တိမှုကြတော့ဘယ်လိုလေးလာရတ္တိကတော့ကျွန်တော်ကအခုပေါ့လက်လုပ်လက်စားပေါ့ဂျုံဝါလေးလိုက်လုပ်နေရတာပေါ့ထမင်းစားဖို့အဲ့ဒါပါပဲအလုပ်ကတော့ကျွန်တော်ဘာမှမရှိပါဘူးလူသမီးကလည်းဘာမှမလုပ်နိုင်ဘူးကတော့ကမယောဂတယ်ဆိုတော့နေရမောနေတာအဲကျွန်တော်လှုပ်စားနေပဲထိုင်သားပေါ့ကြာအားရတော့အိုးလေးပဲလက်လျှော်တယ်ဒါအဲ့ဒါဒါကျွန်တော်တမီးတွေအေးမယ်အေးမယ်ကျွန်တော်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ခင်ဗျဟုတ်ကဲ့ခင်ဗျအလေးမင်းနဲ့ပဲရဒီကလေးလေးတယောက်ဆိုရင်ဘယ်လိုပါကျွန်တော်ဆရာပြန်ရချင်ပါလေနောက်တစ်ခါလည်းပါလို့ထိုင်အဲကျွန်တော်လည်းအဲ့ဒါပြောတဲ့အပြည့်ပြောတဲ့ခံရမှာပဲအဲကျွန်တော်လည်းတိုင်းနဲ့ဖက်ချတာလည်းဒီကလေးလေးကအကျော်တင်းနဲ့မကြဘူးအဲ့ဒါနဲ့ကျွန်တော်လည်းပြွာလာအခုလဲစေုံမှာတာကြွဖြတ်ပြလိုက်ပါတယ်နောက်လဲမမွေးတော့ဘူးလေဒါလေးကိုပရမတ်တော်တယောက်နဲ့တခေါက်ကျွလေးဆိုတော့အဖော်လေးရအောင်ဆိုတော့တမားကလေးတွေလက်လိုက်ပြီးတော့ချီနေလို့အဲ့နဲ့တိတယ်မမွေးလို့ရမှာတော့တိတယ်ဒါပေမဲ့ကျွန်တော်လဲအဲ့ဒါနဲ့သူ့အဖော်လေးရမှာဆိုတော့မွေးနဲ့အဲ့လိုဖြစ်သွားတာအခုတော့ဘယ်လိုမှမတက်နိုင်တော့လို့ဒါလိုပေါ့အမားတို့ကိုကိုင်ကြီးပေးတဲ့လူအဖွဲတွေကိုပဲကျွန်တော်ကိုင်ကြီးတောင်းရတာပါမွေးလို့မရမှန်းတိတယ်ဆိုတော့ဘာဖြစ်လို့လဲအော်မျိုးသမီးကယောဂါရှိလို့ပါအရှမ်းမီပေါ့တိရကြပြီဆေးလဲတောက်ထားတယ်လေဆေးရ၄နှစ်ခွဲတောက်ထားတယ်၄နှစ်ကျော်တောက်ထားပြီအခုကဆေးရတနည်းပြတ်သွားတယ်တနည်းပြတ်သွားတဲ့အချိန်မှာဒီကလေးပုံရှိတာတနည်းပြတ်သွားတယ်ကျန်တာတော့ဆေးရပုံမှာတောက်တယ်အင်းတော့က6နှစ်ထဲမှာပေါ့6နှစ်9နှစ်ထဲမှာပေါ့9နှစ်ထဲမှာပေါ့မရှိခင်လဲရောဒီလောကပြတာတိရလက်ရှိဘူးပါရှင်ပြမတိတာရှင်ပြမတိတာတိရတော့ဒါကကိုဝင်ဆောင်မညာညာကြောင့်ဖျားတယ်ရှောင်းနေဆိုးတယ်ဆိုရတယ်ဒါမတင်ကားလို့ဆိုပြီးတော့အဲဘကိုးမှာတော့ဆင်တာရှိတယ်လေအဲ့တော့ခေါ်ပြီးတော့ဆစ်ဆစ်လိုက်တယ်အမှတွားတွေ့အမှတွေတွေ့ပြီးမှလည်းသူ့ကိုဝင်ဆောင်တဲ့အချိန်မှာပဲဖြစ်တာပဲအဲဒါကြောင့်မိုးတွေကလို့လည်းမတိုက်ဘူးသူကြောကြောင့်နှုတ်ပုံလည်းပဲရသတော်မှတ်တော်ရှာချွေးပြီးတော့သူ့ပဲအဲ့လိုပဲသူ့ပဲလူလားမြောင်ထားရတာဆစ်ပါဆစ်ပြီးဝင်ဟုတ်ကဲ့ခင်ဗျကျွန်တော်လည်းဆစ်ပြီးဝင်မရှိပါဘူးအမျိုးသမီးကတော့ตัวก็อย่างนั้นก็ PDB ที่มาเอาลงเลยนะจรปุ้มมันเลยบอกอ่ะเนาะ
အဲကျွန်တော်ကတော့ကျွန်တော်ညီမဆိုင်သွားရင်လည်းအတူတစ်ခွက်ရောက်တာတွေ့လို့ကျွန်တော်ကကင်းနေတဲ့တိုက်ပူရင်းနဲ့ကျွန်တော်လည်းမပြန်ပြေတော့ဟုတ်ကဲ့ကွာလုတ်ကဲ့တခါလုတ်ခဲ့ပူပါတယ်အင်းမလုတ်တော့ဘူးမရှိပါဘူးအဲ့တော့ဒီကလေးလေးမှာတော့ဒါ loss ရောမသိနိုင်ဘူးဟုတ်ကဲ့မသိနိုင်ဘူးကျွန်တော်ကတော့အာမခံချက်ရေးပေးနိုင်တယ်သူတို့မင်းတို့မဆိုရင်ဘာမှမဖြစ်စေကျွန်တော်တော့လုံးဝအာမခံတယ်သူတို့အဲ့ကြတော့သူများကလေးတွေကကောင်းတဲ့ကလေးတော့တက်ကြရတယ်ဘာမှပြောကနာစားမပါဘူးဆံဝင်းရလည်းပြောပါတယ်မရှိဘူးလည်းများတယ်ရှိဘူးလည်းရှိလည်းရှိနိုင်တယ်ပေါ့ဆေးပြတ်သွားဆေးတနည်းပြတ်သွားတဲ့အတွက်အမေ3လခွဲ4လအခါကျရင်3လလောက်မှပဲတည်နေတယ်မတည်လည်းမရှိလည်းမရှိဘူးမလည်းတစ်ချက်ပြောဆိုတာဥစ္စာကလေးမှရှိမရှိဆိုတာလည်းမသိနိုင်ဘူးဆိုတော့အမအနေနဲ့ယူဖို့အတွက်ကြတော့ကိရာမှလည်းတခြားကလေးရှိရဆိုတော့တည်ဆင်းမှုလေးလည်းလုပ်ခဲ့ရမှာဒါပေါ့အဲ့ဒါဆိုအမတို့ကကျတော့ကလေးကိုကဲတဲ့အချိန်မှာဟိုကောင်းတဲ့ကလေးမှကဲရမယ်ဆိုတော့ဟိုယောဂရှိရဲ့ကလေးမကဲရအောင်ဆိုတဲ့ဟာမျိုးတော့မတို့မှာတတ်မှတ်ချက်မရှိပါဘူး။အဲဒုက္ခရောက်တဲ့ကလေးတဲ့အမကတော့ကင်ပါပဲ။အဲဒီလိုကလေးတွေကြတော့မတို့ကဂီယာအမရဲ့ကလေးနဲ့အကုန်ခွဲထားရမှာပေါ့။ခွဲထားပြီးတော့မှသူတို့ဆေးစစ်ပြီးတော့အခုကောင်းခွဲဆေးတိုက်ထားတယ်။တိုက်ထားတာနေပြီးတော့မှဆေးစစ်ပြီးတော့အဖြစ်မှန်ပေါ်လာတဲ့အချိန်ကြတဲ့အခါကျတော့မှအမတို့ဒါရောထားရမှာပေါ့။လောလောဆယ်တော့ခွဲထားမယ်။ပြီးတော့အကဲရေးမြန်ပေါ်လာခဲ့ရင်လည်းသူ့ရဲ့စန္ဒာတွေကိုလည်းအမတို့ကြောင်းကြပြီးတော့အမတို့ဆက်သွဲပြီးတော့ဆေးတိုက်တာတွေပိုင်းလောက်ရမှာပေါ့နော်ပို့တိုင်းပို့တဲ့ရင်လည်းပို့ရမှာပေါ့ဒါမှမဟုတ်ဘူးသူ့မှာကန်ကောင်းတယ်အမတို့ဆေးတိုက်တာ HIV အဆင့်ကိုမသွားဘဲနဲ့ကလေးတွေကြတော့ကာလာသားယောဂါဖြစ်တတ်တယ်ကာလာသားကြတော့တိတ်ဟိုမကူးပေါ့လေအဲ့တော့ပြီးတော့အမတို့ဆီမှာဂီယာမှာဆိုလို့ရှိရင်ဒီလိုမျိုးယောဂါပါလာတယ်ကာလာသားကလေးတွေဆိုလို့ရှိရင်လည်းအမတို့ကဘာလုပ်လဲဆိုတော့ဟိုနိုဘူးကအစအမတို့ကပြောင်းဟိုခွဲတိုက်တယ်ဒီကလေးဆိုရင်ဒီကလေးရဲ့နိုဘူးတက်တက်တီးတန့်ခွဲတိုက်တယ်ပြီးတော့သူ့ကိုလည်းတက်တက်ထားတယ်ပေါ့အဲဆီယာမဆိုလည်းတီးတန့်ဟိုထားတယ်ပေါ့အဲ့လိုမျိုးပဲအမတို့ကစောင့်ရှောက်ပေးရမှာပေါ့လေအမဆိုလည်းမိဘတွေချီတဲ့ကလေးတွေဆိုတိတ်မယူပြဘူးဘူးလို့မှာတရားကြတော့ဒီဟာကြတော့သူတို့ဘာလို့ယူပြရလဲဆိုတော့အခုသူတို့အချိန်နေကိုလည်းသူအားလုံးမြင်တဲ့အတိုင်းပဲကလေးကသူတို့ကနို့မိရင်နို့ကလည်းတိုက်လို့မရအောင်ဆိုတဲ့အခါကျတော့သူတို့မှနို့မဟုတ်ကိုရင်ရှည်ခွဲတိုက်ဖို့အချိန်အဆင်မပြေဘူးပြီးတော့ဒါကမိခင်မှလည်းတကယ်ကိုဒါသူတို့ positive ဖြစ်နေတဲ့အခါကျတော့သူတို့ဘလို့မှမရက်တည်နိုင်ဘူးအဲ့ဒီအတွက်ကြောင့်လည်းအမွားလေးဖြစ်တဲ့အတွက်ကြောင့်အမလာပြီးခေါ်ပေးဖြစ်တာပေါ့နော်ကိုမောင်ရောဂါအခြေမရှိပါဘူးတူနေတဲ့အခါကျမဟုတ်ပါဘူးကျွန်တော်ကဒီဌာနတွေမှာကျွန်တော်လုံးခဲ့ဘူးလေကျွန်တော်တို့ကပြောမှဆိုရင်တော့အကာကွယ်နေပဲနေကြတာများတာပဲဒီလောက်ကြီးလည်းမဟုတ်ပါဘူးရှိပါဘူးကျွန်တော်စစ်ခဲ့ပြီးပါအများကြီးကျွန်တော်လည်းမယုံသင်္ကာလို့ကိုယ့်ကိုတွတ်စစ်တယ်ဘကိုးတွေမှလည်းစစ်တယ်ဖြေထုတ်ပြီးပါကျွန်တော်အခု50နဲ့နည်းနေရှိပါပြီ20နဲ့ရှိနေပါ28ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျအဲ့ဒါအရင်ကွာဆိုတော့အခုအနေနဲ့အဲ့ချိန်ကသူတနာပြီးတော့ဗောဥမာဒုက္ခတွေရောက်တော့ဟိုကနေဒီကနေနဲ့စားလည်းမတက်ဟိုကနေဒီကနေနဲ့ရတဲ့ပတ်စံကြောက်လည်းဟိုကဖြတ်သုံးဒီကဖြတ်သုံးနေမလို့ကျွန်တော်ကအဲ့နဲ့ဈာတဲ့နေပြီးတော့ကဲဒီလိုဆိုရင်တော့မဖြစ်ဘူးဒီလိုမလုပ်နဲ့တော့ဘာလုပ်တတ်လဲဆိုတော့ဈေးရောက်တတ်တယ်ဈေးပြန်ရောက်ဆိုပြီးဘကိုးပြန်ပို့တယ်အဲ့နဲ့ကျွန်တော်တဲ့နေစရာမရှိရနဲ့နေစရာလှုပ်ပွေးလှုပ်ပွေးနေအချိန်ကြာသွားတယ်ကျွန်တော်မပြန်ပြစ်တော့တာအဲ့ဒါကလေးတွေကိုအမစီပေးမယ်ဆိုတော့ကလေးတွေရောတနာတာဟောတနာတာဗောဒါမဲ့အမချီရောက်သွားတာကျွန်တော်တခြားမိချီရောက်သွားတယ်ဘာလို့ဆိုတော့အမရဲ့ပြုစုပြုဆောင်မှုကကျွန်တော်လမ်းပေါ်မှာလည်းကြည့်နေရလေအဲ့တော့ကျွန်တော်တော့ကျွန်တော်ချီလာတောင်းတဲ့ကလေးတွေတကောင်ကြီးလာယူတဲ့လူရှိတယ်တချို့ကြတော့လည်းနှစ်ကောင်ကြီးလာယူပြီးတော့တချို့ကပြောတာဗောအဲတော့မပေးနဲ့သူတို့ကတနေ့ရောက်စားတာဆိုတော့ကျွန်တော်မှစိတ်မပြောင်းကျွန်တော်တို့ဘုရားဘယ်လိုပဲနေရနေရလေကျွန်တော်ဒီကလေးလေးတွေရှေ့ဖောက်မိမယ်ဆိုကျွန်တော်ကျင်နေပါတယ်ယူပြီးတော့မှယောဂရှိရလို့ဟုတ်ကဲ့ခင်ဗျအဲ့မဲ့ဒီကလေးလေးနဲ့ရှိရတာလည်းတော့အစပြေရအောင်တော့တယောက်ထိုင်ကြတယ်လေးတို့ကတော့ဖတ်ပြရအောင်အဲ့လိုတော့အများမြင်ရတော့အဲ့လိုဖြစ်သွားတာပေါ့ဒါမှကျွန်တော်လည်းတားတော့တားနေတော့တားပါတယ်တားရင်တားရင်လည်းပဲမလိုဖြစ်တော့ဘူးအဲ့လိုဖြစ်သွားတာကလေးမေဟာချင်းအခုတွေးမှုစိတ်ုံမှာသူ့အောင်တော့တူတယ်လေတူပါတယ်သူ့အောင်ကိုယ်တိုင်တဘောတူတယ်သူ့အောင်လည်းတည်ရတယ်မယ်လေငဲလားဒီတယောက်လည်းကျွန်တော်လက်ပေါ်မှာကြီးရတာကျွန်တော်ပဲပြုစုယူရခဲ့ရတာကျွန်တော်ရှေ့ပိုင်းသွားရှာလိုက်ဒါပဲကျွန်တော်လည်းပဲပြုစုရတယ်သူ့မင်းနဲ့ကလည်းမကပ်ဘူးမင်းနဲ့လည်းမင်းနဲ့လည်းမနေဘူးမစီရောက်ပါကောင်းပါပါဆိုပဲလေပြောပြီးဒီကလေးတွေအပြောပါဆိုမိဘမဲ့ပဲဟုတ်ကဲ့ခင်ဗျဟုတ်ကဲ့ခင်ဗျအဲ့တော့ကိုဟောကျွန်တော်ခံစားရတာဗောလေမိဘတယောက်အနေနဲ့ဒါပေမဲ့ကို့အနေနဲ့ဆိုင်ရင်ဒီလိုအမားတို့ရှိရောက်သွားတာဒီကလေးတွေရဲ့ဘဝချေကြီးကအများကြီးတိုးတက်မယ်ဆိုအဲ့မျှော်လင့်ချက်နေပါပဲကျွန်တော်တော့ဘာမှမရှိပါဘူးတို့ဘာကြောင့်လဲတော်တော်ကူကူနဲ့ဟိုဘဝခက်ခဲကိုဘလို့ရင်ဆိုင်မယ်ဆိုတော့အရင်မစင်စားပဲနဲ့အမစီအဲ့ဒါအမှန်ကတော့ဆုံးဖြတ်ချက်တွေခံယူချက်တွေမှားနေလို့အမတော့ထင်တာအမစီရောက်သွားရင်ကောင်းစားသွားမယ်ကောင်းစားသွားမယ်ဆိုပေမဲ့ကလေးတွေကိုတတ်တတ်မဲ့လူလောကတွေတော့ခေါ်ပြီးဒုက္ခပေးသလိုဖြစ်တယ်အမကလည်းပြောတဲ့အခါကျတော့ဟိုအမအနေနဲ့လည်းပြောရတာမကောင်းအမှန်ငယ်ကတော့ဟိုအမကလည်းဒီကလေးတွေရှာကျွေးဖို့အတွက်အမကလည်းရုန်းကန်တာအမလည်း
ဟိုပုထုရှင်လူသားပဲလေအရန်ရုံးကန်ရတယ်ခလေးတွေကိုကိုယ်စီရောက်လာတဲ့ခလေးတွေကိုကိုကမွေးထားတယ်လို့မျိုးစောင့်ရှောက်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့ကိုသွေးသားတွေကဖြစ်လာတယ်လို့ပဲအမဟိုလူနေမှုအဆင့်အတန်းပညာရေးချင်းအကုန်လုံးစူးစမ်းပြီးရှာရတာရှာရတာဖြစ်တဲ့အတွက်အမအားကိုနေတော့မမိုက်စေချင်ဘူးပြီးတဲ့ခါကျတော့အခုလိုမျိုးအမှန်တကယ်ဆိုလို့ရှိရင်တော့အမကလည်းသူနဲ့ပြောတဲ့ခါမှာပြောပါတယ်မိုင်ကယ်ဆိုလို့ရှိရင်ခလေးကိုမယူသင့်ဘူးပေါ့နော်မယူသင့်ဘူးယူသားသူတို့ကတော့ဖြတ်ချတယ်ပြောတာပဲဖြတ်ချတယ်ဆိုမှဖြတ်ချတာလည်းအကုသို့ဖြစ်တာပဲအစားကလေးကမယူသင့်တာပေါ့နော်ကို့အခြေအနေကိုသိတယ်ဆိုလို့ရှိရင်ယောဂရှိရှိမရှိရှိမကျွေးနိုင်ဘူးဆိုလို့ရှိရင်ခလေးတွေကိုလူလောကထဲမခေါ်တာအကောင်းဆုံးပဲကိုကဒါယောဂရှိသွားလို့ယောဂမရှိလည်းမခေါ်သင့်ဘူးခလေးတယောက်တောင်ဝင်ဆိုတာနဲတာမဟုတ်ဘူးကိုနို့မိခင်တို့တောင်ဒီအကြီးတယောက်တောင်မှာသူတို့နို့တိုက်လို့မရအောင်ဆိုတော့နို့ဘူးနဲ့အဲဟိုလူကပေးလိုက်သည်လူကပေးလိုက်ကျွေးလာမှာအခုနှစ်ယောက်အားကြတော့သူတို့မနိုင်တော့ဘူးလေအဲ့လိုပဲဒီလိုပဲအလားတူတဲ့တခြားမိခင်တွေလည်းဟိုအမှန်တကယ်တော့လေဟိုကိုဝင်ကိုမလိုလားဘယ်နဲ့မယူတာအကောင်းဆုံးပဲပေါ့နော်အမစီရောက်သွားရင်ကောင်းစားတယ်အခုပဲပြောနေတာလေအမစီရောက်သွားရင်ကောင်းစားမယ်အမဒီမှာရှိနေရတဲ့ဆိုင်အများကြီးဖြစ်တယ်ဆိုပြီးပေးကြတာအမကတော့ဒီကလေးကိုခေါ်ပေးရတယ်အဓိကအကြောင်းကအမမိဆောင်ဖတ်ဆောင်ရှင်မခေါ်ဘူးဒါမခေါ်မိဘမဲ့သူတို့ဘလို့ပဲဒုက္ခရောက်အမမခေါ်ဘူးဘာဖြစ်လဲဆိုတော့မိဘနဲ့ပဲထားမှာအဲဒါမဲ့အမဘာဖြစ်လို့ပြန်ယူပေးလိုက်ရတာလဲဆိုတော့မိခင်ကိုယ်တိုင်ကလည်း HIV positive ဖြစ်တဲ့ခလေးတွေနှုတ်တိုက်လို့မရအောင်ပြောနှစ်ယောက်အားဆိုတဲ့အချိန်မှာသူတို့ဘလို့မှတိုက်လို့မရတဲ့ခါမှာသူတို့နဲ့နေလို့ရှိရင်တော့ခလေးရဲ့ရှိရင်မတွေးဝင်စီရအဲ့အရာတွေတခုတည်းနဲ့အမလာယူပေးလိုက်တာပေါ့နော်ပုံမှန်ဆိုရင်တော့ကျွန်မယူတဲ့အထုံးစံမရှိဘူးအဲအရာတခုပါပဲကျန်တာကတော့မစီရောက်ရင်ကောင်းစားသွားမယ်ဟာတခုနဲ့တော့ခလေးလေးလည်းလည်းမလို့မယူစေချင်ဘူးမာတော့လေဆိုတော့ကိုကဒီကလေးကိုဆက်လက်ပြီးတော့ပြန်စီထားနိုင်မယ်လို့အမကချက်တယ်ဒါတော့ကျွန်တော်တရားတက်နေတော့ကျွန်တော်ယုံကမှာပါပေါ့မရှိတော့ဘာတွေဆက်လုပ်သွားမလဲလောက်ကတော့ဒီလိုပါပဲကျွန်တော်လည်းရသတော့ကတော့ရှာပူပြီးတော့လောက်ရမှာပဲဘူးတမရအောင်စိတ်ရောအပြည့်ချက်ဘာကြောင့်ဆင်းလဲဒါမှတရားနည်းနေတော့ဆင်းရမယ်အတွေ့တွေ့တွေ့လို့နေလို့တွေ့တွေ့ပြီးတော့ဆင်းရမှာဟုတ်ကဲ့ဟုတ်ကဲ့မင်းမျိုးပါပဲခင်ဗျာနော်နှစ်မျိုးစိတ်တော့ရှိတာပေါ့လေဒါပေမဲ့ပုဂ္ဂိုလ်သူလည်းသိတာဘူးဒါပေမဲ့သူလည်းတိတ်ပြောကျတော့အနေနဲ့ကတော့အကြိုက်လည်းနေမဲ့ပုံစံမရှိပါဘူးဆေးရတယ်ကျတော်တို့ TV ဆေးလို့ပေါ့လေတရက်ပြက်လို့မှမရတာဘူးတစ်နှစ်တောင်ပြတ်သွားတဲ့အတွက်တရားတော်တော်ဆိုးပါတယ်တစ်နှစ်ပြတ်သွားတယ်ဟုတ်ကဲ့တစ်နှစ်ပြတ်သွားတယ်တစ်နှစ်ပြတ်ဒီပြတော့ကျွန်တော်ပထမဘကိုးမှနေတာဘကိုးမှတော့မှနေအဲ့မှာဒုက္ခတွေရောက်ပြီးတော့အမြန်လမ်းနေမှာဟိုနားနေဒီနားနေဟိုနားနေရှောက်နေနေနဲ့အဲ့လိုစေးတယ်ကျွန်တော်ကလည်းအမှန်မှတော့အတိအဘကိုးတွေမျိုးပဲထုတ်လို့ရတယ်လို့ထင်တာအမှန်မှကြောက်တကားမှလည်းရတယ်တဲ့ကျွန်တော်နောက်မှသိတာအာနောက်ကြောက်သွားတယ်ဒီရောက်ကပါရစအမတို့လေဟိုဒလဘက်ကသွားခေါ်တဲ့ကလေးလေးတယောက်ရှိတယ်အမခွန်သွားခေါ်လာတာသူကလည်းသူ့အမေကလည်း HIV positive ပဲ HIV ဖြစ်တာပဲအမသွားခေါ်လာတဲ့အချိန်မှာအဲ့ကလေးလေးကလည်းတလားလောက်ပဲရှိအောင်မထင်တယ်အဲ့ကလေးလေးမှကျတော့မွေးကလေးက HIV ပါလာပါလာတော့အမားတို့လက်ထက်မှာလဲတလခွဲလောက်ပဲခံတယ်ဆုံးသွားတာဆိုတော့ဒီအကဲသူ့မှာပါမဲ့ကံပါမဲ့ဆိုတော့သူအစတွေကပါလာပြီပေါ့လေအခုဟိုကလေးလေးဆိုမွေးကလေးကအမားတို့ခေါ်လာကလေးကမျက်ဖြူကစိုက်နေတယ်အဲ့လိုမျိုးကိုခံရကြတဲ့ယောဂပါလာတယ်ပေါ့နော်ဒါဟိုအမားကလည်းဆူတောင်းဝေးပါတယ်မပါပါစင်းနဲ့လို့အခုလောလောဆယ်တော့အမားတို့ခွဲထားအောင်ပါပေါ့ခွဲလဲခွဲထားမယ်ပြီးတော့ဆရာဝန်နေအခုဆရာဝန်နေရဲ့စစ်စစ်ချက်အရာလဲဆရာဝန်နေကိုယ်တိုင်ပြောနေတာကာကွယ်ဆေးတိုက်ထားရင်ဟိုကာလာသားဘူးအော်အစိမ့်လောက်ပဲရှိရင်ရှိမှာပေါ့လေဒါတော့မပြန်စစ်ရအောင်မှာပေါ်တာကတော့တို့နှစ်နှစ်လောက်မှပဲပေါ်ရင်ပေါ်မှာပဲဒီကလေးကြတော့ထူကြတယ်ပေါ့နော်ဟုတ်ကဲ့မမွေးရမှာဆိုတော့အမအတွက်ဒီကြည့်နေတဲ့သူတွေတော့ဘယ်လို message မျိုးပေးချင်တာမျိုးလေးရှိတယ်ဒါကတော့အမကလေဒီကလေးကိုခေါ်ဖို့ဆုံးဖြတ်လိုက်တယ်ဆိုတာလေကလေးလေးပုံမှာတနာလို့ဟိုမဖြစ်မနေမလို့ခေါ်လိုက်တာအဲကလေးဒီကလေးလေးကိုအမကမခေါ်ဘူးဆိုလို့ရှိရင်လေတို့ဘယ်လိုမျိုးဘယ်လိုဆက်လုပ်မလဲစဉ်းစားကျွန်မမခေါ်ဘူးဆိုမေးကြည့်လိုက်အောင်မဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ကလည်းဟိုဒီမိတွေရှိတယ်မပေးချင်ဘူးလေမပေးချင်ဘူးဆိုတော့ဘယ်လိုပဲဖြစ်ဖြစ်တော့ဒုက္ခခံပြီးတော့ပဲဒီလိုပဲကျွန်တော်ကနေစရာလေးရှိနေအောင်မပေးဖြစ်ပါဘူးအခုဒါလေးရတယ်သူမဲမကတ်နေတာတရင်ကျုံရင်ဖယ်ပေးရမှာဆိုတော့ဘယ်ပုံဘယ်ကမ်းဘယ်တိမအောင်တွားရမှာမသိဘူးအဲ့ဒါကြောင့်ကျွန်တော်ဘယ်လိုမှထားလို့မရဘူးတပတ်တော့မှတော့အကြောင်းမဟုတ်ဘူးကျောင်းနဲ့အိတ်လို့ရတာပေါ့ဒီကလေးနှစ်ယောက်လေးနဲ့ကျွန်တော်ဘာသာတွားရမှာအဲ့ဒါကြောင့်အမွားမျိုးရိုးလည်းမရှိဘူးမှန်တာအမွားကကျွန်တော်ကဘယ်ဦးကြီးမလည်းမပြဘူးစလုံးလည်းမပြဘူးအမကဆရာမတော်အံ့ဟောတယ်ဘယ်ဆေးကမှလည်းမပြဘူးဘာမှမပြဘူးဘယ်ဆေးကမှလည်းမအပ်ဘူးဘာမှလည်းမရိုက်ဘူးတနစ်ကြော်ပြီးတော့ဒုက္ခတွေရောက်
ဟိုပြေးဒီပြေးနေဆောက်ပြေးနေတာအခုဆရာဝန်တွေကလည်းပြောရလေသူတို့ဟိုဗိုင်းကလေးကလည်းချက်မာတယ်ထပ်တောင်မกินရအောင်တချို့ဆိုလို့ရှိရင်မိခင်တို့မဝင်ဘူးဆိုလို့ရှိရင်တက်กินရတာလေးအတဝါတိုင်းဖြစ်တယ်သူကသူတို့တွေကဘာမှမဖြစ်ဘူးဆိုတော့မမကတော့ကောင်းမယ်လို့လည်းမျှော်လင့်ပါတယ်အဲမန်နေကတော့ဒါခေါ်ရဲဆိုတာကလေးတွေရဲ့ရှင်ရေးအတွက်နဲ့အဲသူတို့နို့မတိုင်းနိုင်နိုင်ဟာနဲ့နှစ်ယောက်အားဆိုတော့အဲ့ဒါလည်းတနာပြီလာကွာပြီးတော့မိခင်ရဲ့အခြေအနေကလည်းတိတ်မကောင်းဆိုတော့လေအဲခါကျတော့အဲ့အတွက်နဲ့လာခေါ်တာပါဒါသူတို့ကံမယ်ပေါ့နော်ပြန်ပို့ပေးရအောင်။ဒါပါအချက်ကြောင့်ကလေးတွေနဲ့